မင်္ဂလာပါရှင်ဖေဖော်ဝါရီလ9ရက်တနင်္လာနေ့ယေတိမပွဲရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာတင်ဆက်ပေးမှာကတော့အမေရိကန်နဲ့ဗြိတိန်တို့ပူးပေါင်းပြီးရှီမင်းနိုင်ငံရှိပြစ်မှတ်ပေါင်း36ခုကိုထပ်မံတိုက်ခိုက်တဲ့သတင်းဖြစ်ပါတယ်ဂါဇာစစ်ပွဲနဲ့ဆက်နွယ်ပြီးအရှေ့လယ်ပိုင်းဒေသတွင်တင်းမာမှုအရှိန်မြင့်တက်နေချိန်မှာပဲအမေရိကန်နဲ့ဗြိတိန်တို့ဟာရှီမင်
ရှိတဲ့ပြတ်မှတ်ပေါင်း36ခုကိုလေကြောင်းကတိုက်ခိုက်ခြင်းနဲ့ပင်လယ်ထဲကတိုက်ခိုက်ခြင်းများလို့ဆောင်ရွက်ကြောင်းအမေရိကန်စစ်တပ်ရဲ့အမိတ်ပေးစင်တာကသတင်းထုတ်ပြန်ထားပါတယ်။အမေရိကန်ရဲ့ပြည်တွင်းဘူပေါင်း70ကျင်းတွင်ရှိတဲ့သင်္ဘောတွေကနေဂျမဟောဒုံးကျည်နဲ့တိုက်ခိုက်ခဲ့သလိုFAAD တိုက်လေရင်တွင်နေပုံစံတိုက်ခိုက်ခဲ့ကြောင်းလည်းသိရပါတယ်။ဟူတီပြောရေးဆိုခွင့်ရှိသူမိုဟာမက်အယ်ရက်ကီဒီကဂျမမှုအရှိန်ပုံမှုမြင့်တက်တဲ့မြစ်တလာနေပြီလို့ပြောကြားကြောင်းလည်းသိရပါတယ်ရှင်။ ဆလာဒင်ဆမေဒရင်ကတော့အမေရိကန်နိုင်ငံရဲ့တိုက်ခိုက်မှုတွေအတွက်ကုလသမဂ္ဂလွန်ကျွေးရေးကောင်စီအရေးပေါ်အစည်းအဝေးကြီးကိုဖေဖော်ဝါရီလ9ရက်မှပြုလုပ်တော့မှဖြစ်ကြောင်းသိရပါတယ်။အမေရိကန်နိုင်ငံဟာဂျော်ဒန်နိုင်ငံရှိအမေရိကန်စစ်သားတွေတည်ဆုံမှုနဲ့ပတ်သက်ပြီးလက်ထုတ်ပြန်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းပြောဆိုထားတယ်လို့သိရပါတယ်။ စီးရီးယားနဲ့အီရန်နိုင်ငံတို့ရှိလက်နက်ကိုင်အဖွဲ့တွေအပေါ်တိုက်ခိုက်ခဲ့တဲ့အမေရိကန်ရဲ့လူရဲကိုအီရန်နဲ့အရှေ့အလယ်ပိုင်းဒေသတွင်ရှိလက်နက်ကိုင်အဖွဲ့အစည်းတွေကဝေဖန်ပြတင်ခဲ့ပါတယ်။အမေရိကန်ရဲ့လူရဲကမီးလောင်ရလေးပင်သလိုမျိုးဖြစ်လာစေခဲ့ကြောင်းဟာမတ်စ်နက်ကိုင်အုပ်စုကဝေဖန်ပြတင်ခဲ့တယ်လို့သတင်းများကဖော်ပြထားကြောင်းသိရပါတယ်ရှင်။ ပြီးခဲ့တဲ့နှစ်ကတူရကီနဲ့ဆီးရီးယားငလင်ကြောင်းတေဆုံးသူ6000နီးပါးထိမြင့်တက်လာတဲ့သတင်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကတူရကီနဲ့ဆီးရီးယားနယ်စပ်တွင်လှုပ်ခတ်ခဲ့တဲ့အင်အားပြင်းငလင်ကြောင်းတေဆုံးသူ6000နီးပါးထိရှိလာခဲ့ပြီးတူရကီတိုင်းနိုင်ငံထဲမှာပဲလူပေါင်း9300ကျော်ရာသုံးဆယ်ခုနှစ်ဦးထိတေဆုံးခဲ့တယ်လို့တူရကီပြည်ထောင်စုဝန်ကြီးဌာနကဖေဖော်ဝါရီ2ရက်မှာပြောကြ
ရှိခဲ့ကြောင်းလည်းသိရပါရှင် နောက်ဆုံးနေ့စံမဲ့သတင်းကတော့ချီလီနိုင်ငံမှာတော်မီလောင်ကျွမ်းမှုတွေကြောင့်တေဆုံသူ52ဦးအထိမြင့်တက်လာတဲ့သတင်းဖြစ်ပါတယ်။ချီလီနိုင်ငံမှာဆိုးဝါးစာလောင်ကျွမ်းလျက်ရှိနေတဲ့တော်မီကြောင့်အနည်းဆုံးလူပေါင်း52ဦးတေဆုံးထားပြီးတေဆုံသူအရေအတွက်ဆက်လက်မြင့်တက်လာပွဲရှိနေကြောင်းသိရပါတယ်။တေဆုံနေသူတွေရေအိုလောင်ကိုလမ်းတွေပေါ်မှာတွေ့မြင်ရပြီးအိမ်တွေလည်းမီးလောင်ပျက်စီးခဲ့ရက
ဒီနိုင်ငံအလဲပိုင်းဒေသနဲ့တောင်ပိုင်းဒေသတွေမှာအရေးပေါ်အခြေအနေတွေကိုထုတ်ပြန်လိုက်ကြောင်းချီလီသမ္မတကပြောပါတယ်။ရှာသီဥတုချောက်သွေးလွန်ခြင်းအပြင်အပူချိန်မြင့်လာခြင်းကြောင့်တော်မီလောင်ကျွမ်းမှုအခြေအနေတွေကပုံမဆိုးလာနေကြောင်းသိရပါတယ်။ခရီးသွားတွေအများဆုံးသွားလေရှိတဲ့ဖေဖော်ဝါရီလမျိုးမှာခရီးရောင်မီကိုရီနဲ့အုတ်ဆိုင်နေပြီးဒေသခံတွေဟာဘေးလွတ်ရာကိုရွှေ့ပြောင်းနေကြအောင်သိရပ
ဒီနေ့အတွက်မိငယ်တန်နိုင်ဖို့ညွန်ကနေကြအောင်သိရပါတယ်ချီလီတော်မီကြောင့်တေဆုံသူအရေးအတွက်ဟာဖေဖော်ဝါရီလ 3ရက်က 45 ဦးသာရှိခဲ့ပေမယ့်ဖေဖော်ဝါရီလ 4ရက်နေ့ပိုင်းမှာတော့တေဆုံသူအရေးအတွက်52ဦးအထိမြင့်တက်လာခဲ့ကြောင်းသိရပါတယ်ရှင်